လောကမှာစိတ်ဖောက်ပြန်နေသူစိတ်မကောင်းသူစိတ်ယူနေသူထက်စိတ်ထားမကောင်းသူစိတ်ရုပ်ပတ်သူစိတ်ဓာတ်ညံဖျင်းသူကလောကအတွက်ပိုးပြီးတော့ညစ်ပတ်တယ်ပိုးပြီးတော့လည်းအန္တရာယ်များတယ်စိတ်မကောင်းသူအယူကသူနဲ့ဆက်ဆက်နေတဲ့ထိဆက်နေတဲ့အရာတွေလောက်ကိုပဲကိုယ်နဲ့ဖြည့်ဆည်းနိုင်တယ်နှုတ်နဲ့ဆဲဆူနိုင်တာလောက်ပဲရှိမယ်စိတ်ထားမကောင်းသူစိတ်ဓာတ်ယုံညံ့သူတွေကတော့သူနဲ့ဆက်ဆက်နေတဲ့အရာတွေမကဘူးသူနဲ့ပတ်သက်နေသမျှနီးနီးဝေဝေပျက်စီးအောင်ဖျက်ဆီးပြနိုင်တယ်ရုပ်ဆိုးသူရုပ်မလှပသူတွေထက်စိတ်ဆိုးသူစိတ်ဓာတ်မလှပသူတွေကလောကကိုပိုးပြီးတော့အကြီးတန်းစေတယ်ပိုးပြီးတော့အလှပြက်စေတယ်ရုပ်ဆိုးသူရုပ်မလှသူတွေကမြင်ရသူမြင်နေရသူတွေလောက်ကိုပဲမတင့်တယ်စေတာစိတ်ဆိုးသူစိတ်မလှပသူတွေကတော့မြင်နေရတဲ့သူတွေကိုရောမမြင်ကြွယ်ရမှာရှိနေတဲ့သူတွေကိုပါပျက်စီးစေနိုင်တယ်အသားအရည်မဖြူသူတွေထက်စိတ်ထားမဖြူသူတွေကလောကကိုပိုးပြီးတော့အယောင်မှိန်စေတယ်အသားမဖြူတဲ့အသားမဲတဲ့လူမျိုးတွေကလောကကောင်းကျိုးတည်ဖို့သွားသူတွေအများကြီးရှိသလိုအသားဖြူပြီးတော့စိတ်ထားမဖြူတဲ့သူတွေကလည်းလောကကိုဖျက်ဆီးသွားကြတဲ့လူဖြူတွေလည်းအများကြီးပဲအသားမဖြူတာကဘယ်သူမှအကျိုးပျက်စီးမထိခိုက်နိုင်ပါဘူးစိတ်ထားမဖြူတာစိတ်ထားတွေမဲညစ်တာကတော့ကိုယ့်ကိုရောဝန်းကျင်ကိုပါညစ်ပတ်ပြီးတော့ပျက်စီးစေနိုင်တယ်ဒါကြောင့်ကိုယ့်မျက်နှာလေးကိုနှစ်လိုွယ်လှပတဲ့မျက်နှာလေးဖြစ်ဖို့ကိုသာမက်မောမနေပါနဲ့ဒီနေ့ကိုယ့်မျက်နှာလေးကအိုမင်းသွားမှာပါအိုမင်းမသွားနိုင်တဲ့နှစ်လိုွယ်လှပတဲ့ကိုယ့်စိတ်ထားကိုသာတန်မိုးထားမက်မောပါသူကဘယ်တော့မှအိုမင်းမသွားဘူးကိုယ့်ရဲ့အသားအရည်လှပတာကိုသာဖြစ်လို့မက်မောမနေပါနဲ့တနေ့ကျကိုယ့်အသားအရည်ကရှုံ့သွားမှာပါကိုယ့်စိတ်ဓာတ်လှတာကိုယ်စိတ်ထားတွေလှတာကိုစွဲမဲ့တန်ဖိုးထားပါကိုယ်စိတ်ထားလှတာကဘယ်တော့မှရှုံးတော့မသွားဘူးကိုယ်ခန္ဓာကိုယ်လေးအချိုးအစားကြတာကိုသာတန်းတာဖြစ်ချင်မနေပါနဲ့ဒီနေ့ခန္ဓာကိုယ်အချိုးအစားကြတာကပြောင်းလဲအိုမင်းသွားမှာစိတ်ထားလှပပြီးတော့စိတ်ထားညီမျှတာကိုသာတန်းတာပါခန္ဓာကိုယ်အချိုးကြတာကအိုမင်းပြောင်းလဲသွားနိုင်ပေမဲ့စိတ်ထားအချိုးကြတာကအိုမင်းမသွားဘူးဒါကြောင့်အတူချုပ်ပြောရရင်လူလှနေတာထက်မူလှနေတာကိုတန်ဖိုးထားပါလူလှနေတာထက်မူလှနေအောင်ကြိုးစားပါရုပ်ကောင်းဖို့ထက်အလုတ်ကောင်းသူဖြစ်ဖို့ပိုးပြီးတော့ကြိုးစားပါခန္ဓာကိုယ်အလုံးအယက်တွေကောင်းဖို့ထက်ကိုယ်လှုပ်ရက်ကိုယ်လှုပ်ဆောင်မှုတွေကောင်းအောင်ပိုးပြီးတော့အားထုတ်ပါခန္ဓာကိုယ်အချိုးစားတွေကောင်းမှုတဲ့ခန္ဓာကိုယ်ကနေထွက်နေတဲ့အလုတ်ကောင်းအပျော်ကောင်းစိတ်ထားကောင်းတွေကိုတန်ဖိုးထားပါမြတ်နိုးပါကြပြလေးတစ်ပုဒ်ဆိုပြရင်ပဲညီကုန်းချုပ်ချင်ပါတယ်ရုပ်လေးလှလှမလှလှစိတ်လေးလှမှငြိမ်ချမ်းမယ်ကိုယ်လုံးဖြောင်းဖြောင်းမဖြောင်းဖြောင်းစိတ်ထားဖြောင်းမှငြိမ်ချမ်းမယ်အသားဖြူဖြူမဖြူဖြူစိတ်ထားဖြူမှငြိမ်ချမ်းမယ်အပျော်ကောင်းကောင်းမကောင်းကောင်းစိတ်ဓာတ်ကောင်းမှငြိမ်းချမ်းမယ်အားလုံးစိတ်ထားလှသူများစိတ်ထားကောင်းသူများဖြစ်ကြပါစေ